ကွေးမြို့ဟာမြန်မာနိုင်ငံအလယ်ပိုင်းမကွေးတိုင်းမြေလက်ဒေသအတွင်းမှာတည်ရှိပြီးအလွန်စီကားတဲ့အမြို့ဖြစ်ပါတယ်။မကွေးမြို့မှာထင်ရှားကျော်ကြားလူသိများတဲ့တမိုင်းဝင်ဇေဒီတစုဖြစ်တဲ့မြသလုံးဇေဒီတော်ကြီးကိုအချိန်အခါရာသီမရွေးတွားရောက်ဖူးမြော်နိုင်ကြပါတယ်။မြတ်စွာဘုရားရှင်ကိန်းဆက်တော်မူတဲ့မြသလုံးတော်ကိုဌာပနာပြီးတည်ထားခြင်းကြောင့်မြသလုံးဇေဒီလို့ခေါ်ဆိုခြင်းဖြစ်ပါတယ်။ဧရာဝတီမြို့အနောက်ဖက်မွေတရာကိုဖြတ်ပြီးမိမှုမျိုးကိုရောက်တဲ့အခါမှာလဲရှင်မင်းစက်ကင်းနေစီတွေကိုဖူးမြော်နိုင်ကြပါတယ်။မြတ်စွာဘုရားရှင်တို့ကိန်းဆက်တော်မူမြဲဖြစ်တဲ့ကိလာသဘတောင်ထိပ်နေရာမှာဘုရားသခင်တဲခိုကိန်းဆက်တော်တဲချောင်းမန်းတဲ့ကိုထိုစက်ကင်းနေတောင်တော်မှာဌာပနာပြီးစီတီတည်ထားတဲ့အတွက်ရှင်မင်းစက်ကင်းနေစီတွေလို့ခေါ်ခြင်းဖြစ်ပါတယ်။နေဘွေတောင်တော်မှာလဲချော်ရီမှာအမြဲတမ်းပွက်လျက်ရှိပြီးမိမိရဲ့အတိတ်တံပြန်စုတောင်းတဲ့အခါမှာပိုး၍ပွက်ချောင်းသိရပါတယ်။ငါကပွဲတောင်တော်ရှိကွင်းပြင်တနေရာမှာချော်ရီအင်းများဆင်းထွက်နေတဲ့နေရာတစ်ကိုလည်းခြံခတ်ထားရှိပြီးလိလာနိုင်ကြပါတယ်။မင်းမှုမျိုးရဲ့မြောက်ဖက်မိုင်20กว่าမှာတည်ရှိတဲ့စန္ဒကူးနဲ့သာကျောင်းတော်ရဇေတီတော်မြတ်ကြီးကိုလည်းတွားရောက်ဖူးမြော်နိုင်ကြပါတယ်။ဘုရားမြတ်စွာဘုရားရှင်ကိုယ်တိုင်စန္ဒကုနဲ့သာကန္တာယုံကျောင်းတော်ကြီးမှာခုနှစ်ရက်တိုင်တိုင်သတင်းသုံးတော်မူပြီးတရားဟောတော်မူရာတနေ့တနေ့လျင်ပင်ပရိသတ်ပေါင်း 8,400 အထိကျွတ်တန်းဝင်ခဲ့တဲ့နေရာလည်းဖြစ်ပါတယ်။ကျောင်းတော်ဇေဒီတော်မြတ်ကြီးရဲ့အရှိဘက်ငါးဖာလုံကန့်အကွာဘူးတဲ့ရွာနေမှာမုံချောင်းရှိပြီးဝါရင်းကာလမှာရောက်ရှိလာတဲ့ဘုရားဘူးငါကြီးများအားနေစာကျွေးရန်ငါးစာကျွေးစေရှိပါတယ်။ဝါရင်းအချိန်မှသာဖျားဘူးရောက်ရှိလာကြတဲ့ဖျားဘူးငါးကြီးများမှာဝါမထက်ရင်ပထမဝါဇူလာပြည့်နေ့မှာရောက်ရှိလာတတ်ကြပြီးတရင်ပြည့်လာပြည့်ကျော်တရက်နေ့မှာပြန်လေးရှိပါတယ်။ဝါထက်တဲ့နေ့များမှာတော့ဒုတိယဝါဇူလာပြည့်နေ့မှာရောက်လာတတ်ပြီးတရင်ပြည့်လာပြည့်ကျော်တရက်နေ့မှာပြန်လေးရှိကြောင်းသိရပါတယ်။နေ့စဉ်နေ့တိုင်းဝါဇူလာပြည့်နေ့ရောက်ပြီဆိုရင်ဒေသခံများကအိုးစီဒုဗတ်များတီးမှုပြီးမုံချောင်းတလျှောက်မော်တော်ပဲ့တော်ဆက်လီများဖြင့်ဖျားဘူးငါးကြီးများအားကျူစုတဲ့ငါးကျူပွဲကိုဂောဘကအဖွဲ့မှစီစဉ်ပြီးစီကားတက်မဲ့စွာဖွင့်လှစ်ခြင်းပါကြောင်းလည်းသိရပါတယ်။အခမ်းအနားမှာစန္ဒကုနဲ့သာကျောင်းတော်ရဖျားကြီးရဲ့အကျိုးတော်ဆောင်ချုပ်ဆရာတော်အရှင်ဓမ္မစာရအမှုပြုသောဩဝါဒစရိယဆရာတော်များတာဝန်ရှိသူများလူမှုရေးဖွဲ့စည်းများဓမ္မဆက်ကြအသင်းများဖျားဘူးဧည့်သည်တော်များလိုက်ပါလျက်မုံကြောင်ငါးစာကျွေးစိမှရေမဲဆက်နမိုင်ကွာဝေးသောအီယော်ရီမြစ်စုံအထိဖျားဘူးငါးကြီးများကိုတွားရောက်ကျူစုကြပါတယ်မိမှုမြို့ရဲ့အနောက်ဖက်30နမိုင်ကွာမှာတော့မန်းရွှေစက်တော်ဖျားရှိပါတယ်မန်းရွှေစက်တော်ဖျားဟာမကွေးတိုင်းမင်းဘူးစကုမြို့နယ်အတွင်းမှာပါဝင်ပြီးရွှေစက်တော်ဘေးမြေတော်အတွင်းမှာတည်ရှိပါတယ်။မြတ်စွာဘုရားသခင်ဟာဝါရော20ကျော်မှာကျောင်းတော်ရမှာတာဝတိပြည်ကိုအပြန်ခရီးကြွမြန်းရမှာယခုခေါ်မကွေးတိုင်းစကုမြို့နယ်နောက်ပိုင်းအုံမိုင်းကာစီတောတောင်ကြီးအတွင်းစီးဆင်းနေတဲ့နံမရာအမည်ရှိတဲ့မန်းကျောင်းအနောက်ဖက်ကမ်းထိပ်မြတ်ကျောက်ဖြာပေါ်မှာနံမရာနဂါးမင်းတောင်းပန်ခြင်းကြောင့်108ကွယ်ဆက်လက္ခဏာနဲ့ပြည့်စုံသောဝဲဘဲချူတော်ရတဆူချထားတော်မူခဲ့ပါတယ်၎င်းကိုအောက်စစ်တော်ရလို့ယနေ့တိုင်တွေ့မြင်ဖူးမြော်နိုင်ကြပါတယ်မြတ်စွာဘုရားသခင်သည်အောက်စစ်တော်ရကိုချထားတော်မူပြီးတဲ့နောက်မန်းချောင်းရီ၃ချိန်တိုင်တိုင်ဥခတ်ရသောတစ္ဆဗန္ဓတောင်ထိပ်ကိုကြွမြန်းတော်မူပြန်ပြီးတစ္ဆဗန္ဓယဟန္တာမြတ်တောင်းပန်အပ်သဖြင့်ဝဲဘဲချီရောရတစုကိုချထားတော်မူခဲ့ပါတယ်၎င်းကိုအထက်ဆက်တော်ရလို့ခေါ်ဆိုပါတယ်အထက်ချီရောရမှာဇီဒီငုံပြီးတည်ထားတဲ့အတွက်အဲ့ဒီဇီဒီကိုအဓိကထားပြီးဖူးမြော်နိုင်ကြပါတယ်ပထမဇီဒီအနည်းရှိချီရောရမှာချီရောရဘွားဖြစ်ပါတယ်ဖျားငါးစုပွင့်တော်မူလက်တန့်ဖြစ်သောကျွန်တော်တို့ရဲ့ဗရကဘာကြီးမှာကသဗ္ဗဖျားရှင်ပွင့်တော်မူပြီးတဲ့နောက်သူစရိုက်10ပါးနဲ့အညီတမအာဇီဝအလုပ်ဖြင့်နေထိုင်ကြသော
လူလင်တို့နှစ်ဦးတို့ဟာနောက်အခါမှာတူးတယောက်အသိမြင်မှားနေ၍အယူဝါဒတင်းဆောင်နေတာကိုတွေ့ရပါကကျန်တူးမှအမြင်မှန်ရအောင်ပြင်ကြစတဲ့န်းတို့ခိုင်မာသောဂတိသစ္စာပြုကြလျက်နေထိုင်ကြပြီးတက်တန်းပြည့်၍တည်လွန်ကြတဲ့အခါမှာတောင်ရင်သာနတ်ပြည်မှာတူးဦးကတရားမင်းဖြစ်ပြီးကျန်တဲ့တူးကသက်သားဖြစ်၍လာခဲ့ပါတယ်။ဥပိနကမင်းထီနန်းစိုးစံအုပ်ချုပ်စဉ်အခါကမင်းညွန့်တရား၁၀ပါးညီရဲ့လားသီလတရားမြဲရဲ့လားမူလဝတ္တမှန်ရလားလို့လူပြည်လူရွာကိုစေတမဏ္ဍသာအားဆင်းကြည့်စေခဲ့ပါတယ်။စေတမဏ္ဍသာလည်းလူပြည်ရောက်တဲ့အခါမှာဥတိနကမင်းသီလသတင်းကိုကြားသိရတဲ့အတွက်မင်းကျင်တရားနဲ့အညီကန့်ညီတွေ။လူများမှလည်းငါးပါးသီလမြဲကြတဲ့အပြင်မူလဝတ္တလည်းကောင်းဆိုင်ရင်စပါးတိမြတ်မျိုးစုံမှလည်းဝေဝေစားစားဖူးပွင့်နေတာကိုဝမ်းသာလွန်းတဲ့အတွက်စေဗနံတစ်ခက်ကိုတရားမင်းထံဆက်သရန်ယူဆောင်လာခဲ့ပါတယ်။စေတမဏ္ဍသာယူလာခဲ့တဲ့စေဗနံကိုကြည့်လျက်ဝမ်းသာအားရဖြင့်တရားမင်းလေးစေဗနံပန်ရှင်မိသူနိဟုမင်းမြတ်ရာမပြောနိုင်တဲ့အတွက်အဋ္ဌိနာဒါနကံထိုက်ကနတ်သက်ကြွေးတဲ့အခါမှာခန်းလန်းရွာယခုခေါ်နလိုင်တော်ရွာမှာစေဗနံပန်ရှင်ဖိုးပြူနဲ့မဲတို့ရဲ့အင်ရှိနမမှာဝင်စားပြီးတော့နွားငယ်တကောင်ဖြစ်ခဲ့ရပါတယ်။အဲ့ဒီနွားငယ်ကြီးမြင့်လာတဲ့အခါမှာနွားတကာတို့တဲ့ခွန်အားကောင်းသောနွားလာဥဒ္ဓဘဖြစ်လာခဲ့ပါတယ်။အဲ့ဒီနွားလာဥဒ္ဓဘဟာနမရောင်တဝိုက်မှာရွာသူရွာသားတို့ရဲ့ခြံများကိုဝင်ရောက်ဖြစ်စည်းတဲ့အပြင်လူကိုတွေ့ရင်ခြေနဲ့နင်းပြီးဂျိုးနဲ့ခွင်းကတက်ဖြတ်ပါတော့တယ်။ရွာသူရွာသားတို့မှာဤကဲ့သို့ဆူဝါနေတဲ့နွားလာဥဒ္ဓဘကိုဤတန်းထားရင်အန္တရာယ်များလိမ့်မည်။ထုံနွားမရှိတော့မှအေးတော့မယ်လို့စူဝေးတိုင်ပင်ကြပြီးနွားရောနွားပိုင်ရှင်မှာဒီရက်ကထွက်ခွာခံရမယ်လို့ဆုံးဖြတ်ချက်ချခဲ့ပါတော့တယ်။နွားပိုင်ရှင်လည်းဒီရွာကနေထွက်ပြီးတခြားမှာလုကင်စားသောက်ဖို့မစွမ်းနိုင်ပါ။စေကူးနဲ့တောင်ဒီရွာကမခွာပြရစီနဲ့လို့အတနာခံရှာရင်ဒီနွားကြီးတို့သာရွာသားများကြိုက်တယ်လို့စီမံကြပါကျွန်တော်အနေနဲ့ဒီနွားလာဥဒ္ဓဘကြီးကိုဆွလွတ်လိုက်ပါပြီဗျာလို့ပြောလိုက်တဲ့အခါရွာသူရွာသားတို့ကလည်းလက်နဲ့လေးများဓာတ်ကိုစီကင်ဆွဲပြီးတက်ဖြတ်ပြစ်လိုက်ကြပါတော့တယ်နွားလာဥဒ္ဓဘကြီးအားရဲရဲစက်စက်ဝိုင်းဝန်းတက်ဖြတ်ကြပြီးတဲ့နောက်တရားလုံးခွဲဝေအမဲသားအဖြစ်ကြော်လော်ချက်ပြုတ်မြင်းရှက်စွာစားတော့ခဲ့ကြပါတယ်အဲ့ဒီနွားလာဥဒ္ဓဘတည်လွန်ပြီးတဲ့နောက်၎င်းရဲ့အသားအစာသူမှန်သမျှအနာအကျိတ်တချို့ရောဂါဖြစ်ပြီးတည်လွန်တဲ့အခါမှာလောင်ဘွားမှာတော့မကူလာတောင်ဆောင်မှတမင်တရေကြီးဆိုင်ဆက်စတဲ့တားကောင်များဖြစ်လာပါတော့တယ်။နွားလာဥဒ္ဓဘကြီးမှလည်းဘဝစုတောင်းကံအကြောင်းကြောင့်တေလွန်ပြီးနောက်ဘဝမှာခိုင်လန်းရွာသူကြီးရဲ့တဦးတည်းသောတားဖြစ်၍လာပြီးလူလားမြောက်တဲ့အခါမှာခွန်အားပလနဲ့ပြည့်စုံသောမုဆိုးဘဝဖြင့်မကူလာတောင်ထိပ်ပေါ်မှာတားကောင်များကိုပြစ်ခတ်ရိတာနေပါတော့တယ်။မုဆိုးကြီးလည်းညီပါခွေးဖို့ဖြင့်တားတမင်များကိုနေ့စဉ်တက်ဖြတ်အသက်မွေးရပြီးဟုတ်တယ်69ရောက်ကိုလောင်းကအောင်နေ့စဉ်ပုံမှန်ပြေးသွင်းချင်းတွဲရောင်းချခဲ့ပါတယ်။ဒါရတိဆန်တို့ရဲ့အရေးကိုဆုတ်ခွာပြီးအချောက်လှမ်းခဲ့တဲ့နေရာမှာဇေဒီတစုတည်ထားပြီးအဲ့ဒီဇေဒီကိုတေကျဲဇေဒီလို့ခေါ်ပါတယ်။တေကျဲဇေဒီရဲ့အောက်နားမှာသားကောင်များရေဆေးရာပြေးစည်းကံရှိပါတယ်။ပြေးစည်းကံဒီမှာဇေဒီတစုကိုလည်းတွေ့မြင်ဖူးမြော်နိုင်ကြပါတယ်။သားကောင်များကိုခုတ်တက်တဲ့ဓားကိုတွေ့တဲ့ကြောက်နေရာမှာဇေဒီတစုတည်ထားပြီးလကောင်းကိုဓာသွေးကြောက်စီကြီးလို့ခေါ်တွင်ပါလေ တောင်ရင်သာပုံများမှတကြမာကဟာရှေးဘွားကထားရှိခဲ့သောဂတိသစ္စာကိုနှိုးဆွလာပြီးကြောက်ဖြာပူပြင်းလှုပ်ရှားမှုကြောင့်လူပြည်ကိုကြည့်ရှုနေသောမကူလာတောင်ဆောင်မှာလင်းများကိုကင်ဆောင်ပြီးဆူသွောင်းနေသောမိုးဆိုးကြီးဟာသူ့ရဲ့အသားအစာသူမှန်သမျှကလေးစားချေဖို့အရေးဟာကြည်အေးလောက်ပြီးလို့တွေးတော်ကြံစားလေမိုးဆိုးကြီးရဲ့ဖြူရူပါရမီဟာနိဗ္ဗာန်ကိုဆံဝင်ရမှာဖြစ်တာကိုမြင်ပါတယ်။သူ့အသားအစာသူမှန်သမျှတိရစ္ဆာန်ဘဝဖြင့်ခံကြရလိမ့်မည်။နောင်ထမှန်ပြုလျင်ဝိသက်ပြန်ခံရတော့မယ်လို့တွေးတော်ဆင်ကျင်လျက်လူပြည်သူဆင်ပြီးမိုးဆိုးကြီးအနာကိုလူတကမိုးဆိုးကြီးအသွင်ဖြင့်ချဉ်ကပ်လာခဲ့ပါတော့တယ်။လူတကမိုးဆိုးလည်းအလိုငါနေတဝိုက်မှာအတင်မိုးဆိုးအားမြင်မြင်ဘူးပါတကားဟုဆိုပါတယ်။တရားမှုဆိုကဟုတ်ပါဗျာ။ကျုပ်လည်းအခုအင်းကြီးဆိုတဲ့သားကောင်တော့ကိုလက်ရင်နေကြွန်ခဲ့တာပဲ။လူတကမှုဆိုကအလိုဗျာ။ကျုပ်တက်တက်မှာသားကောင်များကိုတရဆက်ပြစ်ခတ်ရမှာအင်းကြီးဆိုတဲ့သားကောင်မမြင်ဘူးပါ။တရားမှုဆိုလည်းအတင်လူတကမှုဆိုအတင်ကတရဝတိုင်းကိုပြစ်ခတ်နေတော့တယ်။ငါကတော့မှုဆိုဆိုပေမဲ့တရဝတိုင်းကိုတတ်သူမဟုတ်။အင်းမြိုင်မဟာမအာဇာနီဆက်အင်းကြီးဆိုတဲ့သားမြတ်ကိုသာဖြစ်ခဲ့တယ်။အင်းကြီးရဲ့မြတ်တဲ့ဂုံတရင်ကအသားကိုစားသူမှန်သမျှလောကကျက်တည်တက်ဖြိုးစေတယ်။ခွာဆက်ယူမှာ
96 ပါးသောယောဂအမျိုးမျိုးတွေကိုပျောက်ကင်းစေတယ်။ယခုအိမ်ကြီးဆိုတဲ့တာမြတ်ဟာတင်းနယ်ရင်းမှာရောက်နေတယ်။ဒါကိုတင်ဖန်းစီပြီးမအံ့နိုင်ခဲ့ရင်တော့ဒီနယ်ကတင်ထွက်ပြေးရပြီမှန်းဟုဆိုတဲ့အခါမှာလူဒုကမုဆိုးလည်းတရားမုဆိုးကိုမရှင်ဝတ်တဲ့အတွက်တရားမုဆိုးရဲ့ညွှန်ကြားချက်အတိုင်းလူဒုကမုဆိုးရဲ့လေးများကိုတရားမုဆိုးအားပေးရပြီးတရားမုဆိုးရဲ့လေးများကိုလူဒုကမုဆိုးကြီးကယူရပါတယ်။အိမ်ကြီးဆိုတဲ့တားကောင်တင်းစီလာရင်တင်ပြစ်ငါစီလာရင်ငါကပြည့်မယ်လို့ပြောပြီးတရားမုဆိုးလည်းပုံးကွယ်စောင့်ကြည့်နေပါတော့တယ်။တရားမုဆိုးပုံးကွယ်ကြည့်တော့တောင်ကိုတရားဘုံတောင်လို့ခေါ်ပါတယ်။လူဒုကမုဆိုးကြီးလည်းအိမ်ကြီးတမ်းမြတ်အားဆောင်စားလျက်တရားမင်းပြီးခဲ့တော့လေအားအတန်တန်ကျိုးစားရည်တင်တော်လဲလေးချိုးကိုတောင်တင်လို့မရချွေတစီစီကြရည်တာနေပါတော့တယ်။ထို့အခါတရားမုဆိုးလည်းပုံးအောင်နေရာမှထွက်လာပြီးမမြင်ဟန်မသိဟန်ဆောင်ကအတင်လူဒုကမုဆိုးအိမ်ကြီးတမ်းမြတ်ကျုပ်ထံတော့ရောက်မလာဘူး။တင်းထံရောက်လာလို့များပြစ်ခတ်ရရှိထားပါရဲ့လားလို့မိတဲ့အခါမှာလူဒုကမုဆိုးလည်းအင်းဒီတမ်းမြတ်ကိုပြစ်ခတ်ဖို့မဆိုထားနဲ့ဒီကျိုးကိုတင်ဖို့အချင်းချင်းကြိုးစားတာတော့အခုထိမအောင်မြင်ခဲ့ပါမောလို့သာထိုင်နေခဲ့ရပါတယ်အချိန်မှလည်းကုံလူမှလည်းပန်းဖောက်တဲ့69ယောက်မှမျက်နှာပြရပါတော့မယ်တရားမုဆိုးလည်းဒါဆိုတင်မုဆိုးကြီးအရာရာကိုရှုံးနေဒုက္ခတွေများကုန်ပြီဒုက္ခအပေါင်းမှမောချလွတ်စေရန်မှာတစ္ဆာတစ်ခုအရင်ပြရပေတော့မည်သားဘူသားမရွေးချယ်ပြရမည်ယနေ့သားဘူဒီတာပြစ်ခတ်မယ်လို့အတိထံခဲ့တော့သားဘူမတွေ့သားမများသာတွေ့တော့ပြစ်ခတ်ခြင်းမပြုရနောက်တနေ့မှသားမများသာပြစ်ခတ်မယ်လို့အတိထံခဲ့တော့သားဘူတွေကိုပြစ်ခတ်ခြင်းမရှိအောင်လို့ဂတိသစ္စာဆုခဲ့ပါတယ်အဲ့လိုတရားမုဆိုးနဲ့လူဒကမုဆိုးတို့သစ္စာဆုကြရာလူဒကမုဆိုးကြီးမှာသစ္စာခံယူပြီးဖြစ်တော့ကြောင့်သစ္စာဗန္ဓအမည်ခေါ်တွင်ခဲ့ပါတယ်လူဒကမုဆိုးကြီးလည်းဒီနေ့အဖို့ရီသာပြစ်ပါမယ်လို့အဋ္ဌံတစ္ဆာဆိုတဲ့နေ့မှာအမရီသာတွေ့တယ်။နောက်တနေ့ရောက်တော့အမရီသာပြစ်မယ်လို့အဋ္ဌံတစ္ဆာဆိုပြန်တော့လဲအဖို့ရီသာတွေ့နေရပါတော့တယ်။သူ့ရဲ့တစ္ဆာအဋ္ဌံကြောင့်ပြစ်လဲခဲ့မပြစ်လဲခဲ့နေတဲ့လူဒကမုဆိုးမှာတစ္ဆာတည်တဲ့မုံမင်းရဲ့ဘဝနဲ့တစ္ဆာမတည်တဲ့အတွက်ဇီရိယမင်းညီမျိုးချင်းဖြစ်ကိုနှမ်းရှင်ပြီးကြည့်မိတဲ့အခါမှာတတိတဝေကရသွားခဲ့ပါတယ်။နောက်ဆုံးမှာတော့သူ့လက်မှာကင်ဆွဲထားတဲ့လင်းများနဲ့နဲ့ကိုကိုနဲ့ကင်းကွာဝေးရာကိုစွန့်ခွာပြစ်လွတ်လိုက်ပါတော့တယ်ဒီနဲ့နဲ့ကိုစွန့်လွတ်ပြီးများကြတဲ့နေရာမှာစီဒီတီထားကိုးွယ်ထားလို့များကြစီဒီလို့ခေါ်ဆိုပါတယ်တိစ္ဆာဗနမိုးဆိုးကြီးမှာလင်းနာနဲ့ကိုစွန့်လွတ်ပြီးအဲ့ဒီနေ့မှာပဲအာဟုတုအညီအကျေးပြုပြင်မိအတွင်းနဲ့ရရတက်ခေါက်ထူတော်ကယတိဘုရားနဲ့အေဂျင်စွာတရားအထုတ်နေပါတော့တယ်။ယတိဖြစ်ခဲ့ပြီးတဲ့နောက်တရားအထုတ်ခဲ့သောနေရာမှာစီဒီတဆူတည်ထားပြီး၎င်းကိုယတိတော်စီဒီလို့ခေါ်တွင်ပါတယ်။တစ္ဆာဗန္ဓမိုးဆိုးကြီးလည်းတစ္ဆာဗန္ဓယတိလို့အမည်တွင်ခဲ့ပါတယ်။